ตัมเบติโยวิวัจจันโตโกโรโกวินันตะตุมะเดบุญโตระยันตุคิติกายโกภะวะอภิวาทนะอันติเลตานิสังวุฒฺฒาปะสายิโนสัตตะโรธัมมาวะฑฺฒํอายุวันโนทุกขํบลํ อภิคะเถิงบาปยอญญีเวกังโจฉันตาปิจะปาสิสิญญิงจองตุรกังเตยะเตภวะมัจฉาจูซะปะมะอัตโตนัญญะกุณฑิตาภิเวตันติทุกขะนิโรธะทิสสานิพพังฉันตาโกเมญญํโญญํภิเตยิมญํสวะยะลวยออกลวยเมหมอกปุลวยหน่ายญาเตตุรกุณฑิตา บาสีเตระจุนิมาเจตยะมะยัมบันติตันตระวัฏฏะทุกขะโตโหสนัตถะโหสนัตถะยะติตระณีนะตะหะติตระณีนะตะหะนวิงกะตมนะกะตังนวิงกะตมนะกะตังอุปปัตตะติลัง ธรรมะติยะธรรมะยะอัญเชญเบยะอัญเชญโตติตันตระวะยะมะตันตระวะยะมะลมยะปายะจิอจุงาอจุงาเตยานะณีสิณีสิอจิงอตวินัยตระณโก ตุมปานิตโกวะตุมปานิตโกวะโอปะโตโอปะโตติละโกติละโกสัตติจัมปะอิสัตติจัมปะอิอัญเชญเบยะอะปะมะตินะตัมปะติฏฐาอะเมวะอะลุมิงคลา ပေါ်နေပြည်စုံပါစီလို့ဆုတောင်းတနာပြုပြီးတော့မင်္ဂလာပါလို့နှုတ်ဆက်တာပါတယ်သူတို့ခေါင်းလို့အားလုံးမင်္ဂလာပါဓမ္မသဘင်စတင်ကြရအောင်သာသာတော်နှစ်2583ခုနှစ်ကောဇာတက္ကတိ1381ရှစ်ဆက်တခုနှစ်ဘဂဝန္တပြည်ကျော်ရှိရေ၂၀၁၉ခုအောက်တိုဘာ23ရက်တောက်ချံနေ့ မင်္ဂလာရှိတဲ့ညချမ်းချင်းကာလသမယမှာရန်ကုန်တိသမယံကုန်မြို့နယ်အမှတ်3ရပ်ွယ်မင်းကျောင်းလာကျယ်ဝိုင်းရွှေတောင်ကျောင်းဓမ္မရိပ်တာအတွင်၌ဝါဒင်္ဂလာဥပုံနေ့ညစဉ်အတိမြတ်ဓမ္မရှင်၌ယနေ့တရားချက်ခင်သူတော်စင်ပေါင်းတို့မတေကုသိုလ်ရှင်များတို့သောပြုလူတော်တရားပွဲကြီး၌ဟောကြားခြင်းအပ်သောတရားတော်ဘဝစံချေ အိမ်သုံးအိမ်တရားတော်ပရိသတ်တရားလေဝါစတိတေကိုဣရိယာကောစေပင်ဓမ္မအသိဉာဏ်ပေလိုမေတ္တယံပန်ရှင်ပြတ်တော်မူသောသောလကတုတင်သဗ္ဗညုမြတ်စွာဘုရားတခင်ကိုယ်တော်ရှင်မြတ်ကြီး၏ဂုဏ်တော်ကျေးဇူးတော်ပေါင်းကိုအာယုံမြွေဓမ္မသနပရိမန္တေ ကိုကျေးဇူးပူဇော်နေတဲ့အချိန်မှာဓာနာပရိသတ်တော်ကတို့ကလည်းငါတို့လည်းပဲဆရာတော်နဲ့ဘုရားရှင်ဘုရားမြတ်ကြီးသဗ္ဗညုတညာတော်ကြီးကိုခြေကျုံပူဇော်နေရတယ်လို့အာယုံပြည့်ရွေးခြင်းညို့ထကြပါဇာနိတဗံပဇာနာတိတိတဗံအတယ ယောသဗ္ဗညုတညာနေနဝန္တိတံဝညာနာသာမိကံယောဒံကတံနေနာဝဉ္ဇာတိဣတကတုတိဉ္ဇေယံအရှင်ဂောရောသဗ္ဗညုတညာနေနအဘောအေကြောင့်ဆုံးလေမှာအမှန်ပြဘောသဗ္ဗညုတညာတို့ဖြင့် အနိတံသိစေယအမြဉာဏ်တရားကိုအဇာနတိဇုံဇံဂုံစင်တိမြင်တော်မူပါ၏
Bawa la sanjimi de bawa
ဘဝလားဆိုတာပရိသတ်ရေသိဖို့လိုဘဝဘဝဆိုတော့လည်းပဲဘုံဘုံပြောတဲ့အတိုင်းပဲဘာကုန်းနဲ့ဝလုံးကြတသုတ်ပါတာတော့မရောက်ပဲနဲ့တမ္မံဘဝအဆုံးတတ်သွားကြတဲ့ပုဂ္ဂိုလ်မရှိဘူးလားအေးတန်ချိန်မီအခုရပြီတော့တန်ဖို့ရှိခြင်းနဲ့ဘဝကိုဆုံးတတ်သွားတဲ့ပုဂ္ဂိုလ်ကတော်တော်ရှားတယ်နော်အဲ့ဒီအတွက်ကိုဒေသနာတော်လေးတစ်ခုကိုထားပြောဘုံဘုံသစ္စာပိလဖတ်ရရင်လည်းဒါလေးတွေ့လို့မြောက်ဝေတာဘဝစံချိန်အိမ်သုံးအိမ်ဗတ္တယဘဝစံချိန်ဘဝတစ်ခုရလာကြရင်ကန္တရာပြစ္ဆသီအာလေးရောစွာဘုံမတို့အားလုံးနေရာတနေရာမှာနေရမလားမနေရဘူးလားမိမိတို့ပြုခဲ့တဲ့ကံအားလျော်စွာတယောက်နဲ့တော့တူခြင်းမတော်မှာပေါ့အိုင်လာပရိသတ်ကြီးမြို့မနေရမဲ့တော့မနေခြင်းနေရမဲ့တိုက်ဖို့နေခြင်းနေရမဲ့တဲ့မှာနေရမဲ့ဘုံဘုံပြောချင်တာလေးကဗန်ဆိုတော့အေးဘဝပြည့်ကျုပ်ပြည့်ကောင်းပြီးတော့ပရိသတ်ရကဲ့ဘဝပြည့်ပြည့်စုံစုံနဲ့နေရရင်တော့ဒါကတော့ပြောပါရမရှိဘူးပေါ့ဗျာနော်သို့တော်ညာလည်းပဲဘာနဲ့နေရတယ်ဆိုတာဒီလိုနေရမယ်ဆိုတာကအရေးကြီးတယ်ဘာနဲ့နေရတယ်ဆိုတာလေဘယ်လိုနေရမယ်ဆိုတာပိုကြီးတယ်အရကလေးတကူဘုံဘုံပြောခဲ့ဘူးပါလေဘဝတို့မြတ်စွာဘုရားသခင်ကိုရှင်များကြဘုရားသို့ရောက်တော်မူတော့โอ้นาระเป็นเจ้าตกะเจ้าอภิตะกะหลู่เดตะแกตึนเนขันนะเดเจ้าโตจีริจีละมิจิติตะปุพพายองเจ้าโตสัมมันตุนีเดปุพพูปริตะเกเนจีบิรออะริกิกาละอะโอเนปะตะแกโกเวทะเรตะนันเนอะริกิกะมาอะทุมมยะผิดเดยานาริปิสีริเนสุบิรอเมสวะพะยาโกหลู่ราအဲ့ဒီလိုကြောင်းပါလေသွားပြသတင်းသုံးလားမသုံးလားအခါရန်ကြတော့လည်းပဲမရိသရဲ့မြတ်သင်္ကေတောရှင်မြတ်ကြီးတပါးတဲ့ဟိုတော်ဒေသကိုသွေးတကလားတစ်တပည့်ရဲ့ဝါဒပင်အောက်မှာသုံးတာမရှိဘူးလားခုလေးတည်းမှာသွားပြီးတပါးတဲ့ဒုက္ခသင်္ကေတလေးကိုမိမိတို့သတင်းသုံးတဲ့အချိန်နဲ့ပဲရှိတာပဲတိုက်နေနေဒီအောင်မှာပဲနေနေဖြတ်ရှင်ကိုရမြကြီးရတရားနဲ့နေတယ်ဘာနဲ့ပဲနေဘာနဲ့နေရတယ်ဆိုတာတဲ့ဘယ်လိုနေရမယ်ဆိုတာကပုကြီးလားမကြီးဘူးလားအဲ့ဒီအချက်လေးပေါ်မူတည်ပြီးတော့ဘုံမတို့အလုံးဘဝတရားအိမ်သုံးဤနေရအိမ်ပဲအလုံးသောယအောင်ဘဂတိအေအန္တာအေတယမန်ယမေဘဂတိအေခန္ဓာအေတယအေမန်ယမေအိမ်သုံးအိမ်အိမ်မနေဘဂတိယေခန္ဓာအိမ်ကြီးယေတရားဆိုတဲ့အိမ်ရဲ့ဘယ်နဲ့လဲတကယ်ဒီအိမ်ကြီးကိုဘုန်းတို့ကဥပမာပြီးတော့ကျန်တာတွေကိုလည်းမှတ်မိအောင်အိမ်တာအမှန်တကယ်ပဲဘကိအိမ်ကြီးနဲ့သိတူတာပဲဒီခန္ဓာကိုယ်ကြီးကမှန်လားခန္ဓာကိုယ်ကြီးကိုအိမ်တို့မြတ်စွာဘုရားသုံးတာရှာမရှိဘူးလားဘုန်းတို့ကဇာတိတန်တာမြတ်စွာဘုရားနေကစားတဲ့ဥဒန်းကျူတော်မူတဲ့ကံမှာခန္ဓာကိုယ်ကိုအိမ်လို့သုံးတာဟုတ်ပြီလားအေးဘုံဘုံတို့တရားဓမ္မတွေကိုကြတော့အရိယာတွေရဲ့စံအိမ်တရားဓမ္မတွေကဘုသူ့ရဲ့စံအိမ်အရိယာတွေရဲ့စံအိမ်အိမ်ဆိုတာပြိဿရဲ့နေရတဲ့နေရာအဲ့မှာနေကိုနေရနေစရာအိမ်ရှိဖို့လိုလားမလိုဘူးလားအဲ့ဒီတဲ့ဘုံမ
တော်ဝါလုံးဘဝတကူရေကိုရလာကြကိုနဲ့ထိုက်တဲ့နေရာမှာအိမ်တော့ဆောက်ပြီးတော့နေရတာပဲအဲ့လိုဒိသာရေအဲ့ဒီလိုပကတိအိမ်များဆောက်လို့ပြီးတော့နေတဲ့တိုင်ရင်စံချိန်ပြီးတဲ့အိမ်ဟုတ်မဟုတ်ဆိုတာပုံမတိုင်းကိုလူလားမလို့ဘူးလားအလုံးစုံကြည့်ရအောင်ကတိအိမ်ခန္ဓာအိမ်တရားအိမ်မှာနေရမယ်သင်လေယောလေပိအာနာချိပကတိအိမ်ဆောက်ရမေသင်လေယောလေပိဌာနာချိပကတိအိမ်ဆောက်ရမေအေပကတိအိမ်မှာနေရတယ်ဆိုတော့အဲ့ဒီကိုနေတဲ့အိမ်ဒီစံချိန်တဲ့အိမ်ပြေဖို့ဆိုရင်မင်္ဂလာတရားရန်တဲ့ပြောပฏิရူပဒေသဝါသာပြောဘုမန္တငယ်တုန်းကတရားတဲ့ကြပြာတွေရှိတယ်မဟုတ်လားကုသိုလ်ပညာဥစ္စာရဖို့တင်ရာဒေသအမြဲနေသိကောင်တဲ့အဲ့ဒီပြုပဒေသဝါသာမင်းတို့အဝင်ကိုကြည်လိုက်တဲ့အခါကျတော့စံချိန်မီတဲ့အိမ်ဖြစ်ဖို့ဆိုလို့ရှိရင်တဲ့အင်္ဂါရှိရမယ်အင်္ဂါနဲ့ချက်ပရိရူပတိသဝတ္တနာမယတ္တဇတ္တသောပရိသဝိဇရဏိဒါနာဤနိဘောင်းကြီးယဝတ္တနိဝတ္တန္တိနဝင်္ဂံတတ္တုသာသနံဒိဗ္ဗတိတဲ့စံချိန်သုံးခုရှိရစံချိန်မို့ကိုနေတဲ့အိမ်ကိုနေနေရတဲ့စံချိန်ပြည့်ရဖို့မို့ဆိုတော့လောကီရတော့လောကီရှုတော့ရှိလိမ့်မယ်ဟုတ်လားဘုံဘုံကလောကီတော့ငါပြောတာနံပါတ်၄စံချိန်ပြည့်တဲ့ပကတိအိမ်နေရပြဖို့ဆိုလို့ရှိရင်ပရိသ၄ပါးတဲ့နေရပြရတယ်ပရိသဘယ်ပါဘေကောဘေကောဥပါဒကဥပါဒိသာသနာတကိုကြီးညိုလေးစားသာသနာပြည့်နေရပြိတ္တလေးပါးညစွာဘုရားလက်တတော်ကနဲ့ပြောမယ်ဆိုလို့ရှင်ဘေကုဆိုရကယဟန်ဘေကုနီးဆိုရယဟန်မာတဲ့ညစွာဘုရားလက်တတော်ခါကာလမှာဂောရမီထီဘေကုနီသာသနာထူထောင်ခဲ့ကြတယ်ဟုတ်လားဒါကသာသနာပြိတ္တ2မျိုးလောကီဘောင်နဲ့ကလောကီဘောင်နဲ့မှာနေပင်နေတော်ညာလဲပဲသမန်လူမှုဘူးပရိသတ်ရေဥပါဒကဥပါတိကကြွကြည့်ပါဦးဣနာသုံးမကိုအမြဲမပြကုကွယ်စိတ်ကပ်ပြီးတော့နေတဲ့သူဖြစ်တဲ့ဥပါဒကဥပါတိကလို့ခေါ်တယ်အဲ့တော့ဒီနေရာရဲ့ဝန်းကျင်မှာအဲ့ဒီပရိသတ်လေးရှိရတယ်အဲ့ဒီပရိသတ်လေးပါးရှိဘူးဆိုလို့ပြီးတော့နေတဲ့နေရာတဏ္ဍကတာစံချိန်တဲ့နေရာမဟုတ်သေးဘူး။အဲဆိုလို့ရင်ပရိသတ်ရေဘုံဘုံတို့မြန်မာနိုင်ငံတို့ကြီးမှာဘယ်နေရာဘယ်နေရာအသနာထုံးကတဲ့နိုင်ငံပြတာကြောင့်ဒီပရိသတ်လေးပါးဆိုတာရှိလားမရှိဘူးလား။ရှေ့သူတို့ကောင်းကြီးတွေအလုံးချီးကျူးစီအောင်မိမိတို့စီကအိမ်ကိုစောက်ပင်စောက်သောညာလည်းပဲပฏิရူပဒေသစံချိန်ပြီးတဲ့တော့သွားစံချိန်ပြီးတဲ့ပฏิရူပဒေသဝါသာအိမ်ဖြစ်ဖို့ရန်ဘာလို့လဲဆိုတော့အိမ်ဆောက်တကူကဒေသဘာလားမပါဘူးလားဟောတာအပူထက်ရမို့အရိဘုရားကံပါအတွက်တာကြောင့်မြတ်စွာဘုရားသရင်သုံးပြီးမြတ်စွာဘုရားမြတ်ရကိုစင်းသုံးတော်မူလို့ရှိရင်ဘုရားအာယုံလည်းမရှိဘူးလားတန်ခါအာယုံလည်းမရှိဘူးလားဒီဘုရားတန်ခါကိုအကြောင်းပြုတရားဓမ္မတွေကိုမွေ့လျော်ပြီးတော့ဟောဒီအိမ်မှာနေရတဲ့အိန္ဒုအိန္ဒာတုံးမန်းကိုအမျက်မပြကိုယ်ကွယ်ဈိကံခြင်းဆိုတဲ့အလေးချင်းကောင်းတွေရလားမရဘူးလားအဲ့ဒီယရနာတုံးကိုအမျက်မပြကိုယ်ကွယ်ဆက်တဲ့ဟောဒီအိမ်မှာနေရတဲ့ရောက်တဲ့အကုံလုံးကိုဥပဒကလို့ခေါ်တယ်အမျိုးသမီးဥပဒိကလို့ခေါ်တယ်
တော့ကိုနဲ့ကိုပန်ဝန်းကျင်သာသနာတော်ထုံးကားတဲ့ယတ္တိသိရင်ကတော့ပြင်ဒီပရိသတ်တွေရှင်းရှိလိမ့်မယ်သို့တော်ညာလည်းပဲကိုနဲ့အလန့်ဝေးပါနေပြန်တယ်ဆိုရတဲ့ကိုရင်ကပြိတုပါဒေသဝိနည်းလျောက်ပါကောင်းမြတ်ဝါကုသိုလ်ရတဲ့အိပြည့်ရှင်ပါဖြစ်လိမ့်မယ်အဲ့ဒီတော့ကိုရှေ့ရှေ့တော်သူတော်ကြီးတွေကကိုအိမ်ကိုရာမှာကိုပဲပြိပဒေသဝသင်းနိဗ္ဗာန်ကောင်းမြတ်တဲ့စံချိန်မီတဲ့နေရာပြည့်အောင်ဆိုပြီးတော့ဘုရားဟုတ်တယ်ထားခဲ့တယ်အဲ့ဒါသူနည်းနည်းသေးသေးလေးပဲပြောလားတော့ဘုရားစီပဲဖြစ်ဖြစ်နော်အဲ့ဒီလိုထားတာကပြိပဒေသဝသာမင်္ဂရာစံချိန်မီတဲ့အိမ်ပြည့်ဖို့ဆိုလို့ရှိရင်ပြိသတ်လေးပဲအိမ်ပြည့်ရမယ်အဲ့ဒီမိုင်းဒီအာမိသားစုတွေအကုန်လုံးကယရဏသုံးပါးကိုအမျက်မပြတ်ခုပဲစိတ်ကနေတယ်လို့ရှင်အဲ့ဒီအိမ်ကပရိဒုဘဒေသဝါသဥပတကဥပတိကတွေနေတဲ့အိမ်ပြည့်တဲ့တွေအလွန်တန်ဖိုးရှိအကနံပါတ်၁စံချိန်နာမစံချိန်ကဘာလဲဆိုတော့အိမ်မှာတော့နေရပြီတဲ့ဘုရားရှင်ဘုရားနေတော့ရှိပြီသို့တော်ညာလည်းပဲဘာကုသိုလ်ကောင်းမမမပြုတ်ပဲနဲ့ဘုရားမေတ္တာမေတ္တာကုသိုလ်မေတယ်ဆိုရင်လည်းပဲအဲ့ဒီစံချိန်မီပါမလားအဲ့ဒီရတနာဒီနေ့ပုံညာကတိယဝတ္တုနေဝတ္တနီရဏီလဘာဝနာပုံညာကတိယဝတ္တုစဘာကုသိုလ်ကောင်းဖို့ပြည့်တဲ့နေရာလဲအတ္တစံချိန်တကူမိမိအိမ်မှာပရိသတ်ရဲ့ဖြစ်နေတာကြောင့်သူတိဟုတ်မိမိတို့ရဲ့နိဒံဝေခြင်းမှာဟောဒီလိုကြောင်းတော်တွေအတွက်တာကြောင့်ဒါနသီလဘာကုသိုလ်ကောင်းမှုတွေပြည့်ဦးလားကျောင်းဂံမယအနိမ့်မှာရှိနေခြင်းအပြင်ဘာကိုရဲ့အနိမ့်မှာဓမ္မယုံရှိခြင်းအပြင်ပရိသတ်ရေအနတ်ကောင်းမှုသီလကောင်းမှုဘာသာကောင်းမှုတွေအလွယ်တကူဖြစ်တယ်အေအိမ်ဝကမှာရှိနေတဲ့ဘုရားရုပ်ဘွားတော်မြတ်ဘုရားကံကိုသတင်းသုံးတော်မူတဲ့ဘုရားယုံမြတ်တိတကိုကွယ်မှုကိုအံခံပြီးတော့ဘုံတို့ပရိသတ်တတော်ရန်စီမိပန်းနေဆွမ်းတော်ပြေမဲ့ဆိုလို့ရှိရင်ဒါနကုသိုလ်မဖြစ်ဘူးလားတဏဂုံသီလတွေတော့တရားကုသိုလ်တရားဟုလားမေတ္တာဘာဝနာတွေပေါ်ပြပဌာန်းရိုတရားတွေထိုင်မဲ့ဆိုလို့ရှိရင်ဘာဝနာကုသိုလ်မရဘူးလားတရားရှိတဲ့ခြင်းဝတ်တခုတက်တယ်အဲ့ဒီကုသိုလ်ကောင်းမှုတွေကဆုံးပါသွားတာအယောင်သက်ရေကုတဲ့ပေတိမှာစံချိန်ပြီးတဲ့အိမ်ပြည့်ဖို့ဆိုလို့ရင်နမနဲ့စံချိန်ကဒါနသီလဘာနာကိုကောင်းမှုတွေပြုတဲ့အိမ်လေးဖြစ်မယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဝိသကအကြောင်းမကြီးရဲ့ဇာတ်ကျမ်းကိုဘုံမို့တို့သတိဝိသအိမ်အောင်ကြတဲ့အခါမရသူနဲ့အိမ်အောင်ကြတော့ရောင်နောက်ဇတုံးပါတယ်လက်အိမ်လိုက်သွားတယ်ဟုတ်တယ်မလားဒါပေမဲ့လည်းပဲကမပြောဘူးတဲ့ကုသိုလ်မလို့ရဘာမလို့ရလဲတရားလည်းမဘူးอ่ะတရားလည်းမနိုင်ဝိသကမပြောဘူးအဲ့တော့ဒီနေ့တော့သူရဲ့ရောက်တဲ့ပြတ်တခုပြန်တော့ဆိုဝိသကနိုင်သွားတယ်ဆိုကြပါဘူးအဲ့တော့ဝိသကကပြန်တော့မယ်တူရင်သူတော့မယ်အဲ့တော့ရောက်ခမတတိယရနေပြီးတော့မိရဲ့ပြန်မှာနဲ့လက်မားတွေလို့ဝန်ခံပြီးပြီပဲအဖေတဲ့အဖေကိုစိတ်ဆိုးလို့အဖေကိုမဟုတ်လို့ပြန်လာမဟုတ်ဘူးတဲ့။တမီးရတဲ့ဘုရားတရားသံဃာ၊ဉာဏ်မြတ်ကိင်ပြီးတော့နေလို့မရဘူး။ကုသိုလ်တွေနဲ့ကိင်ပြီးတော့။အဖေအိမ်မှာနေရတာတဲ့ဘုရားလည်းမရလည်းမနဲ့သူလည်းမပြူပါနဲ့။တမီးမပြောဘူးတဲ့။ပတိရူပဒေတာဝါဒစိတ်မိတဲ့အိမ်မဟုတ်ဘူးဖြစ်နေတာ။ဘောအဲ့ဒီလိုလုတ်အဲ့ဒီမှာပဲနေနေငါကုတဲ့အောင်နေမယ်ဆိုတဲ့စိတ်နဲ့နေမှတာလေကိုနေတဲ့နေရာလေးကစီးတဲ့နေရာဖြစ်တယ်ဒါကတစ်ချက်ဟောတဲ့နဝေငါတတုသာသနာန္တိပတိတဲ့ငါကုပါရှိသောတတုသာသနာမြတ်စွာဘုရားသာသနာတော်သည်ဒိဋ္ဌိတပါတဲ့နေရာမြတ်စွာဘုရားသာသနာတော်ကြီးထွန်းလင်းတောက်ပါတဲ့နေရာလေဖြစ်ရမေအဲ့ဒါဘုံမတို့နိုင်ငံနဲ့ပြောဆိုလို့ရှင်မြတ်ဗုဒ္ဓလက်ထက်ကသာသနာတော်ကြီးတည်ရှိခဲ့တဲ့နိုင်ငံဖြစ်သည့်အတွက်တာ
ဒီနေ့မြန်မာခေတ်မှာအတော်ကြီးထွန်းကားပြီးတော့ဒီနိုင်ငံပြည့်တဲ့ပုံပရိသတ်များဘယ်နေရာမှာပဲအိမ်စော်မြို့ပေါ်ဆောင်းစော်တော်မှာပဲဆောင်းစော်ပရိသတ်အန္တရာတော်ကြီးရဲ့ရိပ်အဝတ်သားအောက်မှာဒီအတွက်တာကြောင့်စံချိန်ပြီးတဲ့အိမ်တွေတော့ဖြစ်တယ်ဘောကိုနဲ့အဝတ်မှာသာသနာတော်ထွန်းကားနေရမယ်သာသနာတော်ထွန်းသောငန်းနေအောင်တည်တတ်နေအောင်ပြန်မနေအောင်ဘုံအလုံးကြိုးစားတုံ့မှုလုံးဝမလားမလို့ရဘူးလားလုံးဖို့လို့အောင်မရတာအဲ့တော့ပရိသတ်ရေဓာပြည့်မိတဲ့သာသနာဆိုတာဘာလဲသာသနာဆိုတာဘယ်အစုံအမသာသနာဆိုတာဘာအစုံမလဲကိုယ်လေးမှာကိုယ်နေလည်းပဲမြတ်စွာဘုရားအစုံမနဲ့နေလို့ရလားမရဘူးလားဘယ်နှကောသောမမြင်အောင်နေမယ်ငါးပါးသီလမြင်အောင်မယ်နေရစကားတော့ဘဝကိုတည်ဆောက်သွားမယ်ဆိုလို့ချင်းအဲ့ဒီပုဂ္ဂိုလ်ရဲ့ရင်ထဲမှာသာသနာရှိလားမရှိဘူးလားရှိပါတယ်ဗျာအစ္စတ္တသာသနာဘာသာလဲအစ္စတ္တသာသနာအဲ့ဒီဒိဋ္ဌသာသနာရှိလားမရှိဘူးလားဟောဒီနေ့ဘုရားမှာကျောင်းဝန်စီတို့အကြောင်းကံဘုရားတွေနဲ့ကံကောင်းလိုက်အဲ့တော့ဗကတိအိမ်တဲ့အိမ်ဆောက်တယ်ဆိုလို့ရှိရင်စံချင်းမီဖို့ဆိုရင်အဲ့ဒီအင်္ဂါ၃ချက်အင်္ဂါမချက်လေဘေကုဘေကုနေဥပါဒကဥပါဒိကဘေးပါရှိတဲ့နေရာပြည့်ရမယ်တဲ့နံပါတ်၄ကနတိလဘာနာကုသိုလ်ပြုနိုင်တဲ့နေရာပြည့်ရမယ်တဲ့နံပါတ်၃ကသာသနာတော်ထွန်းနေရာပြည့်ရမယ်အဲ့ဒီအင်္ဂါ၃ချက်နဲ့ပြည့်ဆိုရင်ကိုနေတဲ့နေရာကိုနေတဲ့နေရာပြည့်တဲ့အဖြစ်တယ်ဇာတိမီတဲ့အဖြစ်တော့ဘယ်လဲဆိုလို့ချင်းအဲ့ဒီပုဂ္ဂိုလ်တွေကဘုံဘုံတို့အပြည့်ပြန်ပွဲတစ်ခုလုပ်တယ်ပြီးတော့ပြည့်ရတာရောက်ဖဲနေလေသွားတဲ့ပုဂ္ဂိုလ်တွေရှိလားမရှိဘူးလားထွက်သွားတဲ့ပုဂ္ဂိုလ်တွေရှိလားပန်းတိုင်းရောက်ပြင်ရောက်တော်ညာလည်းပဲနောက်ကျတဲ့ပြည့်ရှိလားမရှိဘူးလားပြောချင်တာကစံချိန်မီတဲ့ပုဂ္ဂိုလ်တွေကြတော့တဲ့တွင်တွေပို့ပြီးတော့များလားမများဘူးလားရပါခွင့်ပို့ပြီးတော့ရှိလားအဲ့ဒါတော့တဏ္ဏနေတော့ဘဝဟာတဏ္ဏမဲ့အဆုံးသတ်ပါမှာဘဝတစ်ခုကဘာပြောနေပေါ်နေအချိန်ဏတော့ပြီးပြီဘူးလားဒါပေမဲ့တတ်ပြီးတော့ဘဝရချူပဲမလို့အဲ့တော့မနေ့ကလုံးကဒီမှာဟောသွားတယ်တရားလေးကြည့်ပြီးတော့စသွားတကယ်တရားပဲတုံမုံတည်တည်ချာချာဟောဘောတကူရမ်းပြီဆိုလို့ရှိရင်ပရိသတ်ရေတဲ့ကျင်းနှံစီကောင်းတဲ့ဘဝ၄မျိုးတဲ့ကျင်းနှံစီကောင်းတဲ့ဘဝဘယ်နှမျိုးနံပါတ်၁ကအရာတော်တဲ့ဘဝဘာဘဝနံပါတ်၂ကအရာကောင်းတဲ့ဘဝလဲနံပါတ်၃ကအနေကောင်းတဲ့ဘဝဘဝနံပါတ်၄ကအေကောင်းတဲ့ဘဝဘာဘဝလဲလူဟာအနေဆိုအရာတော်တဲ့ဘဝဖြစ်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝကျင့်တဲ့ဆရာကောင်းအေတော်တဲ့ဘဝရဲ့ဘဝမှာကောင်းတာထပ်ပြီးတော့ပြေးလိုက်ရင်ပို့ကျင့်တဲ့ဆရာကောင်းတော့အေးအနေနဲ့ကောင်းတယ်ဆိုရင်ကတော့ပြည့်အတ္တအလွန်ကျင့်တဲ့ဆရာကောင်းတဲ့ဘဝဖြစ်တယ်တဲ့မနေ့ကဘုံဘုံအဲ့ဒီတရားလေးအစလေးပြီးခဲ့အဲ့ဘရိသနာတော်ကြီးလောကမှာဝင်တို့ပေါ်ပေါ်တော်မူလာခဲ့တယ်ဆိုတော့ကလို့ရဘဝတည်းတန်ဘဝမဟုတ်ဘဲနဲ့တကယ်ကိုပဲဘဝရချမ်းအောင်လူဆိုရင်လည်းပဲပရမတ်တို့လူပြီးတဲ့သူတရားဖြစ်အောင်မြတ်စွာဘုရားကပုံပေါ်တည်ဆောက်ပေးခြင်းလို့ဟောဒီသာသနာတော်ကြီးပွင့်တော်ပေါ်ပေါအောင်ဆက်တော်မူခဲ့တာဟဲ့လားအဲကြောင့်သာသနာတော်နဲ့တဲ့အချိန်ကာလမှာကိုယ့်ရဲ့ဘဝသာဘဝနဲ့အဆုံးသတ်တာမဖြစ်စေဘဲနဲ့စံချိန်မီတဲ့ဘဝတစ်ခုဖြစ်အောင်ဘုံဘုံတို့အလိုကြိုးစားလို့လားမလို့ဘူးလားဘဝစံချိန်အလုံးအိမ်တရားနံပါတ်၁ကဗဂတိအိမ်ဘာအိမ်တို့စံချိန်၃ခုနော်အဓိကတိစံချိန်၃ခုလို့အတွက်ဆိုလို့ရှိရင်
ကိုယ်ကိုယ်ရမှာတကယ်ကိုပဲသာသနာတော်ငါဖျားကြီးဆုမတိုင်းနေရတဲ့မိသားစုတွေအကျိုးစားမယ်ဟုတ်ပြီလားဆိုသင်လျော်လေးပြီသင်လျော်လေးဌာနကြီးဌာနကြီးဘဂတိအိမ်ဆောက်ရမယ်ဘဂတိအိမ်ဆောက်ရမယ်မိမိကိုအဘုဒ္ဓံဘုဒ္ဓံခန္ဓာအိမ်အားတည်ရမယ်ဌာနကြီးအိမ်ဆောက်ရမယ်မိမိကိုအ ဓမ္မုဋ္ဌာခန္ဓာအိမ်အထင်းရပဲခန္ဓာအိမ်အထင်းရပဲဣပဂတိအိမ်မှာဘုံမုံတို့အလိုအပ်တဲ့ဘဝတကူရည်တည်တဲ့ပဂတိအိမ်မှာနေတယ်လို့ပဲသင်္သန်နေရတဲ့ဘဝတကူမှာလည်းပဲခန္ဓာအိမ်ဆိုတာလူလားမလို့ဘူးလားဒီဘဝခန္ဓာအိမ်ကြီးကိုဘုံမုံတို့ရကြတဲ့ဘဝတွေတွေ့ရလား အနမတကိုယံဘိကဝေသံသဘုဗ္ဗံကိုတိနာပညာယတိတဲ့ယေဘဝခန္ဓာအိမ်ညာမြန်လုံးတို့အတော်မတင်တော့ဘူးတဲ့အဲတော့ငါစပြီးတော့ဒီခန္ဓာအိမ်ကြီးရကဲဆိုတာကိုပြောလို့မရတော့ဘူးညာလို့ခန္ဓာအိမ်ကြီးဒီဘဝပြီးဒီဘဝဒီဘဝပြီးဒီဘဝဆိုလည်းပဲစံချိန်မီတဲ့ပိဒါ ခန္ဓာအိမ်တွေရတဲ့ဘဝကတော့အလုံးမင်းနေလိမ့်မယ်အဲ့တော့တမ္မအိမ်ကတော့ဘဝတိုင်းဘဝတိုင်းရမရဘူးလားတမ္မအိမ်လေးရရုံတက်တက်ကပရိသတ်ရေသုတ်တံကအလောင်းကောင်ပြည့်ရတဲ့ဘဝဘာမှမတူမှန်လားအခုဆိုတော့ကပရိသတ်ရေဘုံဘုံပြောခဲ့ဘူးပါတယ် နှစ်နွားကြီးရလာတာပါရလာတာကိုမကိုပိုင်နွားမရှိလို့သူများစီကနေပြီးတော့သွားလာတယ်မှာဆိုတာအလှကြည့်ဖို့လားခိုင်းဖို့လားခိုင်းမှတမ်းပြီးတော့ငှားလာလားမခိုင်းမနဲ့ဆိုလို့ချင်းအချိန်နှံပြအတော့ကိုရှုံးမှမရှုံးလား ကောင်းလေကြောင့်မရိုက်တဲ့ပတ်စံလေလက်ကလေသွားပေးရသေးတယ်ကဲရလာတဲ့ဆိုတာလည်းပဲငန်းနွားကြီးလေပဲတနေ့တော့ပန်းရှင်ပြတဲ့သမီးစီပြန်မလာအာရဦးလားတန်အောင်ခိုင်းတာတဲ့ပုဂ္ဂိုလ်တွေကျတော့အဲ့ရတယ်သူကအဲ့ရကိုဣဒညာဘဝခန္ဓာနဲ့ပတ်သက်လာရင်ပြန်ရေကျွန်လုံးမှလာအရှင်သခင်လုံးမှလာကိုကို နေနှမျိုးပဲရှိတယ်ခန္ဓာခဲနေမြကကလက်ပြီးတော့လှုပ်ပေးနေတယ်ဆိုရင်အဲ့ဒါပရိသတ်ခန္ဓာရဲ့ကြုံဖြစ်တာပဲမျက်စိနာနာလျာကိုတွေ့ရကြောပါဆိုတာမရှိဘူးလားအင်းအန်တန်အနိုင်အတွေ့အထိကြံတွေ့သိစရာဒီအာယုန်တွေအတွက်ပဲသူကကြီးကျယ်နေဝနာတော်ကြီးသူနေတာဘူးပြီးတော့ဒီခန္ဓာကျွေးနေမယ်ဆိုလို့ရှင်ပရိသတ်ရဲ့ ကိုယ်ကသူခိုင်းတဲ့မြင့်တဲ့အတွက်အဲ့ဒါခန္ဓာရဲ့ကျုံဖြစ်တာပဲအနာကျုံဘဝနဲ့သာသွားမယ်ဆိုရင်ကတော့ပြင်ကြီးတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အနာဂတ်တိလည်းပဲသစ္စာဘာသစ္စာလဲအတိတ်ဘဝတော့ခန္ဓာရဲ့ကျုံတဏ္ဍာရဲ့ကျုံတို့သမှုရိယရုပ်ဘဝပြစ္ဆုတ်ပါမှာဒုက္ခခန္ဓာရတာမဟုတ်လားဒုက္ခကိုဒုက္ခမသိပဲနဲ့ပရိသတ်ရေခန္ဓာခိုင်းတဲ့မြင့်ကလိုက်ပြီးတော့လ
နောင်လာမဲ့အနာဂတ်ကဒုက္ခလာမလားဒုက္ခလာမလားအတိလူလာမလားအတိဤလာမလားအဲ့ဒါပဲခန္ဓာအရိယာပေါင်းသူတော်ကောင်းနေကြတော့ဒီဘဝခန္ဓာကိုယူတိတိကျကျခိုင်းသွားတာဒေသကြီးအရှင်သခင်နဲ့တူတယ်တဲ့ဘာတူမြင်တဲ့ကိုကအငှားနွားကြီးလို့မြင်တာခိုင်းရမှာတဲ့ဒါနတွေပြုကတိရာတွေဇောတိကေဘောနာတရားတွေပွားကံအများကျိုးရှိတယ်လို့ဒီမှာခိုင်းတာအညာဥအဲ့လိုခိုင်းမှများတဲ့အခါကျတော့လည်းပဲဘာပဲပြောပြောတဲ့ကိုယ်ပဲမူတည်တာတော့ပြည့်ဟုတ်လားကိုကသူ့ကိုအရှင်တကယ်ပြင်သွားသားမှုခံရမယ်
သူ့ကိုကြုံပြက်ကွာတမယင်ကိုခတ်တယ်လို့ရအောင်အေးတဏ္ဏဥစည်းတဲ့ပုဂ္ဂိုလ်ရဲ့ဘဝကတော့ကြုံဖြစ်သွားတဏ္ဏကိုခေါင်းဆောင်တင်လိုက်တာနဲ့ကိုယ်ကကြုံပြက်ကြမှာပြီတဏ္ဏဆိုတာလိုချင်မှုတာဘလောက်ဖြစ်ဖြစ်ပြည့်ရဲ့လားเอขันธ์ရဲ့အရှင်တကယ်ဆိုရင်ကပညာကိုခေါင်းလို့ဘာကောင်းဆောင်လို့ရမလဲအသိဉာဏ်ပညာနဲ့ကိုယ့်ဘဝကိုယ့်ခန္ဓာကိုယ်ကိုထားဆန်းစစ်ပါဘာကြောင့်ပရိသတ်ရေမင်္ဂလာတရားတော်နဲ့ပြောမယ်ဆိုရင်ဘုန်းတော်တရားများစံချိန်ပြီးရဲ့ခန္ဓာအင်ကြီးဖြစ်ဖို့ဆိုလို့ရဲ့တဲ့အတ္တသံမပဏိဒီမင်္ဂလာမင်္ဂလာလေညာလိုဘာသာပြန်တော့မိမိကိုယ်ကိုကောင်းစွာထားပါဘာပါအေးစံချိန်မီတဲ့ခန္ဓာကြီးပြပို့ဆိုလို့ခြင်းမီစံချိန်လေးခုစံချိန်ပဲခုအာတမပရိဒီနမဣတကေဇောအတ္တနန္ဒီလံလေပရိဒ္ဓမေအတ္တတန္တတသံပတပရိဒ္ဓပိမိသံပတယပရိဒ္ဓပိတိထပြီးတော့ပြေးလိုက်ပါဒုတိယပညာသံပတယပဋိဒ္ဓပိတိတဲ့စံချိန်၄ခုရှိကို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 ပြန်ပြီးတော့စစ်စစ်ငါမရတရားရှိလားမရှိဘူးလားတရားတရားမရှိဘူးဆိုလို့ရှင်ကြောင်းလို့ရမယ်တရားတရားတွေမရှိရင်ရှိအောင်လို့ရမယ်ချိန်နဲ့ဒါနဆိုတဲ့ဇွန်ញံပိကံလူမှုမရှိရှိအောင်လို့ပါစံချိန်တို့ပညာဆိုတဲ့အမှန်မှအကြောင်းကျိုးအကောင်းဆုံးပိုင်းချဖို့နောက်ဆုံးဖြစ်ပျက်ကိုမြင်တဲ့ဉာဏ်ပညာတိတို့အဲ့ဒါဖြစ်ဘူးဆိုရင်ရှိအောင်လို့ရမယ်တဲ့ရရှိတတ်တဲ့ခံစံချိန်ပြီးတဲ့ခံဆိုလို့ချင်းတဒ္ဒသီလဇာကပညာတရားလေးပါတရားနှစ်ပါးကိုယ်တရာကိုပြန်စမ်းစစ်ပါကိုယ်မှာရည်အာနေအဲ့ဒီပုဂ္ဂိုလ်ရဲ့ခန္ဓာအကြီးကစံချိန်မမီဘူး။ဝိညာဉ်ရည်မကောင်းမှုပြက်ပြားနေတယ်။စွန်ကျဲပိကံလူတွေမှုဒါနကုသိုလ်တွေမရှိဘူး။အသည့်တွေမရှိဘူးဆိုလို့ရင်အဲ့ဒီဘဝခန္ဓာစံချိန်ပြည့်ရဲ့ခန္ဓာမဟုတ်ဘူး။ယံသူနဲ့နေရတာနဲ့တူတယ်။ဘာနဲ့နေရ။ဒါဒီတဏ္ဍာရီလို့အများကြီးရှိဘဝတို့တရားအထုတ်တဲ့အခါကျတော့ခန္ဓာကိုယ်ကိုယံသူလို့ကိုယ့်ကိုယ်တတ်မဲ့ယံသူလို့မြင်ပြီးတော့အထုတ်ပါဒီနေ့သေမလားမသေဘူးလားသူတောင်သူတတ်ကောင်းချင်းတဲ့အတူနေရတယ်လို့ပဲဒီနေ့ကိုအားလုံးမရဏတွေသင်မင်းလက်တွေရောက်မှဖြစ်တဲ့အတွက်ဘဝတို့အားလုံးသူတတ်ကောင်းနေရတယ်လို့ဖြင့်တရားမအနေနဲ့ပြောမယ်ဆိုလို့ရင်တရားသီလစက္ကပညာဆိုတာသုကုံတရားတွေဗာတရားတွေလဲအကုသိုလ်တရားကုသိုလ်တရားကုသိုလ်တရားတွေနဲ့နေရတော့မိတ်ဆွေနဲ့နေရတာဘာနဲ့နေရတာတရားတရားရှိနေအဲ့ဒီပုဂ္ဂိုလ်ဟာတန်တရားကျင်းနေဘာကျင်းလဲဘုရားရဲ့ဘုံမှာတရားရဲ့ဘုံမှာတန်ခါရဲ့ဘုံမှာကံကံရဲ့အကျိုးရဲ့ဘုံမှာတန်ရည်စိတ်ကြီးကြီးသီလတရားရှိတယ်ဆိုလို့ရှိပရိသတ်ရေသရာရှိရင်တန်တရားကသီလရှိရင်ကျမ်းမာခြင်းသီလရှိတော့ရှိကျမ်းမာကျိုးရလားစာကဆိုတော့ဓမ္မုတ္တိတော့ချမ်းသာချမ်းသာဘူးလားရှိရင်နဲ့တန်တရားကင်းတဲ့သီလရှိရင်နဲ့ကျမ်းခြင်းစကားဆိုတဲ့ဒါနရှိရင်ချမ်းသာခြင်းပညာရှိရင်နဲ့ဉာဏ်ခြင်းပညာရင်ပညာရှိမှချမ်းသာတယ်ဖို့လည်းပဲအသိဉာဏ်ပညာရှိနေရင်ပြေးတဲ့အသိဉာဏ်သိဉာဏ်ပညာဆိုတာအမှန်တိုင်းသိနေအမှန်တိုင်းဧကပြုရတဲ့ကံကျိုးစာအယုံနဲ့ကိုယ့်ဘဝပစ္စည်းဥစ္စာတွေပြည့်စုံပြီးတော့ဘဝချမ်းသာတဲ့အော်ချမ်းသာလည်းပဲ
ခဏပါလားသူမြင်နေတယ်ငါပါပိုင်နဲ့အရာဒီနေ့ဆုံးရမှာပါလားလို့သူမြင်နေဒါကြောင့်ချမ်းသာခြင်းကြောင့်လည်းပဲသူဟာမတုံ့လို့ဘူးရင်းချမ်းနေတယ်တခါလေကတော့ဘဝကံကြပြီးတော့ဇင်းရတာတွေ့ရလားမတွေ့ဘူးလားအော်ဒါလည်းပဲဘဝကံရပဲဘယ်နိုင်မလို့ရအောင်ဖြေလူ့အသာခြုံချားတယ်ဘုရားရောက်စိတ်ဓာတ်တော့မျက်လည်းမရဘူးလားအနေစုပ်ပဲရွှေထုတ်တဲ့မြတ်ဘဝငင်းချမ်းနေတယ်ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးဟိုသာဝတိဇေတဝန်ကျောင်းတော်ရွှေကျောင်းကြီးထဲမှာယရနာကျောင်းထဲမှာနေရတယ်ငြိမ်းချမ်းသာမြင်ဘူးလားပညာရှိဘူးပါရှိလို့အမှန်တိုင်းသိတာနော်အေးတခါရရတယ်ပဲတခါတည်းကိစ္စချင်းငယ်ရှိတယ်ဆိုတော့ဒါပါပဲမှီးတော့တရင်ဆုံးတော့မကွာကဲငြိမ်းချပါဒီအရင်းညာပညာကျူအာနေတယ်ဆိုလို့အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝပူလောင်နေတာကြည်လာရင်ဒီစိဥ္ဇာကြီးကျော်ဝချာပူရိယရင်မှာအများကြီးရယ်ဘဝကံကျိုးပေးရတဲ့နေကြတဲ့ဘဝရောက်တယ်မနေတတ်တဲ့ပို့ပူရတာပေါ့ဒုက္ခဒုက္ခဆင်းတရားဘုန်းတို့တရားရမ်းဘုန်းသူတို့ကောင်းတို့သည်တဲ့လက်ရှိရန်တဲ့ဘဝခန္ဓာရဲ့အပေါ်မှာစံချိန်ပြီးတဲ့ဘဝခန္ဓာဖြစ်ဖို့ဆိုလို့ရှိရင်ဒီတိုင်းပြည်နဲ့နေရမယ်။ဘုသူတွေနဲ့နေလား။မိတ်ဆွေ၄ဦးမိတ်ဆွေဘယ်နဲ့ဦး။ဒါဒီလားစာပညာဘုံဘုံတို့အလုံးသိပြီးသား။ကိုယ်ကိုညီမှာအဲ့ဒီလိုမရှိကိုယ့်အိမ်မှာမိတ်ဆွေတွေခေါ်မတိုင်းရင်တော့အဲ့ဒါရန်သူလာရန်သူလာမှာကိုမန္တရာတရားလို့ရှိရင်ဘယ်တရားတန်ခါယတနာသုံးမြနဲ့ရှင်ပရိသတ်ရေးတဲ့ဒီပုဂ္ဂိုလ်ရဲ့ဘဝမှားယွင်းတဲ့အယူဆတွေကိုချင်းတရားပြပြမှုတွေနဲ့ဒါနဲ့နဲ့ဝေးမှပြီးတော့ချာဘုရားပြည်စည်းဥစ္စာရဲ့ပေါ်မှာတက်မဲ့မှုတဏ္ဏလိုတွေဖြည်းပြီးချလာတယ်အဲ့ဒီပုဂ္ဂိုလ်ရဲ့ဘောင်းကကျဉ်းကျုပ်တယ်အနေကျအသေးကျဘဝရဲ့ပညာမရှိတဲ့အခါကျတော့အမှန်အကြောင်းကျိုးအကောင်းဆိုဘာမှမဝေးပါအပိုင်းချနိုင်မှုတွေအမှောင်ကိုသွားတယ်သွားတဲ့သူအလင်းကသာဖြစ်ကောင်းဖြစ်သို့တော်သူကအမှောင်နဲ့ပြန်တော့ဒါကြောင့်ပရိသတ်ရလာတဲ့ခွင့်ရကိုပြီတော့စမ်းနေခြင်းငါကစမ်းချင်ပြီတဲ့ခန္ဓာအိမ်စမ်းချင်ပြီတဲ့ခန္ဓာအိမ်ဆိုလို့ရှင်သရတာကပြင်တာမိတ်ဆွေတွေခေါ်တာအဲ့ဒီမိတ်တွေကကိုယ့်ကိုကောင်းရတယ်ပြီးသူကညွန်ပြပေးမှာကောင်းတဲ့အကျိုးတွေပေးမှာသူကအဲ့ဒီမိတ်ဆွေတွေမရှိဘူးဆိုလို့ရင်ဘုရားကပဲပြတာလို့ပဲနောက်ကဓာတ်နဲ့ထူးမဲ့ရန်သူခေါ်ရသလိုပဲအဲ့ဒါဒုက္ခရောက်ဆိုမိမိကိုအာတန်ဘုဒ္ဓခန္ဓာအိအထိန်ရမေဘဝစံချိန်အိမ်သုံးအိမ်တရားဘာတရားဘာတရားဘာတရားဗတိအိမ်တော့ဘာအိမ်လဲပေးသားပါရှိရမယ်ဒါနသီလစတဲ့ပုံညကရာကုသိုလ်ကောင်းတွေပြုနိုင်ရမယ်အင်းငကိုပါအာသနာတော်ကြီးထုံးလင့်တောက်ပပြီးတော့နေတဲ့နေရာဒါနပြရမယ်ဒီလိုနေရမယ်နော်အဲ့ဒီဒါနမှာရင်တဲ့အဲ့ဒီပုဂ္ဂိုလ်တွေကဘာဖြစ်လို့စံချိန်ပြီးတာလဲဆိုတော့ဒါတသောတတဏပုံညကိရိယာယပစ္စည်းရတာတဲ့အင်းငါသုံးချက်နဲ့ပြည့်စုံရင်အဲ့ဒီနေရာဌာနမှာနေတဲ့ပုဂ္ဂိုလ်တွေကကုသိုလ်တွေဖြစ်နေတာ။စံချင်မိရခြင်းအကြောင်းရင်းကုသိုလ်ဘာ
လို့လေပဝန်းကျင်ကောင်းဘူးယခုခန္ဓာအင်ကြီးကိုလေသရတိလစာကပညာဆိုတဲ့သူတော်တရားဘာဖြစ်လို့စံချိန်မိတယ်လို့ပြောရတာလဲဆိုတော့ဒိဋ္ဌဓမ္မိကသမ္ပရာယိကဝိရဘာနဝိဒ္ဓနိသန္တာဒိဂမဟိတောတဲ့အတ္တဇာကပညာဆိုတဲ့ကောင်းတရားတွေနဲ့ကိုယ့်ဘဝခန္ဓာကိုယ်ကြီးကိုထိန်းနှံ့လို့ရင်အဲ့ဒီပုံကိုယ်တွေဟာပိစုပန္နန္တရာကောင်းညိုချမ်းသာတွေကိုရတဲ့ရန်သူတွေကိုဖယ်ရှားပြီးတော့တဲ့အထုတို့ကောင်းညိုချမ်းသာတွေရဖို့အတွက်အဲ့ဒီပုံကပြည့်စုံတဲ့အကြောင်းတရားရှိနေတယ်အဲ့တော့ပိစုပန္နမှာကောင်းညိုချမ်းသာတွေရှိတယ်သန္တရာမှာလည်းပဲဘုံသေးတာကောင်းကျိုးချမ်းသာဆိုတာအကောင်းဆုံးဆိုတာရှိလားမရှိဘူးလားအကျိုးသာဆိုတာသို့တော်ညာလေးဒီကောင်းတဲ့အကျိုးတရားတွေလာဖို့ဆိုလို့ရှင်ကိုမာတဲ့ယန္နေကင်းနေတယ်ယန္နေရှိဖို့လိုတယ်သရတိလဇာကပညာဆိုတဲ့အဲ့ဒီတရားလေးဒီပုဂ္ဂိုလ်တွေရတယ်ယံနေရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ကောင်းတယ်လောင်သတိလသံဃာပညာတရားတွေအဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမကိန်းသွားပြီဆိုရင်အလိုလိုအဲ့ဒီပုဂ္ဂိုလ်ကပြန်နေကင်းသွားတာပိစုပန္နတာတပြတောင်းယူချမ်းသာတွေလာဖို့ရတဲ့အခွင့်အလမ်းရသွားတယ်ဒါကြောင့်သရတိလသံဃာပညာရှိတယ်အဲ့ဒီပုဂ္ဂိုလ်စံချိန်မီတဲ့ခန္ဓာပြောရတယ်ကောင်းကျိုးပေးလို့ရလို့ဘာပေးရလို့ကောင်းကျိုးပေးလို့ဩဆိုမိမိကိုအာကောင်းစွာတန်းခန္ဓာအိမ်အထိညမေကုသိုလ်အရှိဝင်းတောက်ထိန်ဓမ္မသာသအိန္ဒိယကုသိုလ်အရှိဝိန္ဒသာသအိန္ဒိယမေနံပါတ်3ဆိုင်ကဓမ္မသအိန္ဒိယသာအိဓမ္မသာအိန္ဒိယဒါဆိုရင်လေးပေါ့သာသနာတော်ကြီးနဲ့တွေ့နေတဲ့ချင်းကကလမ်းမှာဘုံတော်အားလို့အဲ့ဒီတရားဆိုတဲ့နေအိလို့ရလားမရဘူးလား။ဘာဖြစ်လို့ဓမ္မဆိုင်ကိုစပြီးတဲ့ဆိုင်လို့သုံးရတာလဲဆိုတော့ပုပ္ပိဇကတ္တပုံညာမင်္ဂလာတန်နဲ့ပြောရင်။နံပါတ်၄ပဂတိအင်္ဂိုတော့ပဋိဒေသဝါဒမင်္ဂလာတန်နဲ့ဘုံအတိပ္ပယ်ဖွင့်။နံပါတ်၄ခန္ဓာအင်္ဂိုအတ္တသမ္မာဒီမင်္ဂလာနဲ့အတိပ္ပယ်ဖွင့်ဆိုပါရဲ။နံပါတ်၃ရောပုပ္ပိဇဂတ္တပုံညတာဒီကပြုတ်တဲ့ကောင်းမှုကုသိုလ်သူရှိရမယ်ဘုံတိဟုတ်လားဒါမင်းပြသင်ခဲ့ပြီးသားအဲ့တော့ပြည့်ရှိကပြုတ်တဲ့ကောင်းမှုသူရှိဖို့ဘာဖြစ်လို့အရေးကြီးတာလဲအကကြတော့အဲ့ဒီလိုရှိကပြုတ်ရတဲ့သူကောင်းမှုသူတွေမရှိဘူးဆိုလို့ရှင်အဲ့ဒီပုဂ္ဂိုလ်တွေကဘုရားနဲ့တွေ့ဖို့မလွယ်။အဲ့နဲ့တွေ့တော့ညာလည်းပဲတရားထူရဖို့မလွယ်ဘူး။အဲ့ဒီဆိုအမြဲတမ်းတော့တွေ့ပြီးတော့တရားတွေကကျွတ်တန်းဝင်သွားတဲ့ပုဂ္ဂိုလ်ရဲ့တမန်ကိုပြန်ပြီးတော့ကြည့်ရင်မြတ်စွာဘုရားကအခုဒီပရိသတ်ကြီးအများကြီးရှိတယ်ဗော။ဘာပဲဆိုရမကြီးတရားဟုံမယ်ဗော။ဘယ်ပုဂ္ဂိုလ်ဟာတဲ့အတိတ်ကပြုတ်ခဲ့ဘူးတဲ့ဒီတရားထူရတဲ့ကိုယ်တော်ကောင်းမှုရှိတယ်လေအဲ့ဒီလိုရှိတဲ့ပုဂ္ဂိုလ်ကိုမူတည်ပြီးတော့မြတ်စွာဘုရားကတရားဟောတာတရားတူရသွားတဲ့ပုဂ္ဂိုလ်တွေကလည်းပဲအေကပြုတဲ့ကောင်းမှုတွေအထောက်ပံ့ပြီးတော့အကုသိုလ်ကံတွေရဲ့အထောက်ပံ့ပေးဖို့ ਨੇ ဒီတရားဓမ္မတွေ ਨੇ ပေါင်းဆက်ပြီးတော့ပြည့်ဘောဘောမြင့်မားသွားတာကိုယ်မှပြုခဲ့တဲ့ကုသိုလ်ကောင်းမှုကမရှိဘူးဆိုလို့ဆိုရင်သာသနာ့နဲ့လည်းတုက္ကမမြာ၊တရားနဲ့လည်းတုက္ကမမြာ၊တရားလည်းပဲနာခွင့်မရအောင်အတရားဆုံးသာကမွန်တို့ပြောမေဘုံပရိသတ်တွေကြဘူးတဲ့ဘာနာသာပရိသတ်ရဲ့ဘာနာသာသူကဒေဝဗုဒ္ဓ
ဖန်းနသာသူတော့ဖန်းနဲ့တူတဲ့အနတ္တမဘူးဘာဘဝကလာတဲ့နတ္တဘောအတိဘဝပဲကြီးတော့သူကဖြစ်ခဲ့တာဟာနတ္တကြီးကဘယ်လိုဖြစ်ရတာလဲပြန်ပြီးတော့ဖျက်တရားနာရလို့ဘုသူတရားနာရလို့သူနေတဲ့ရေကန်မှာမြတ်စွာဘုရားကိုယ်တိုင်ဟောတဲ့တရားပွဲကြီးနဲ့ကြုံကြိုက်တာအဲ့တော့အဲ့ဒီဇာကြောင့်လေးကိုဖတ်ကြည့်လိုက်တဲ့အခါကျတော့ဘုရားရှင်ကိုယ်မြတ်ကြီးအဲ့ဒီနေရာမှာတရားလာဟောတာအဲ့ဒီဘာလေးကိုအကြောင်းကိုဟောတာလေငါဘုရားအဲ့ဒီနေရာတရားဆိုလို့ရှိရင်ဒီဘာလေးကကြားရပြီးတော့တရားနာရအဲ့ဒီကိုချက်သပြီးတော့ငါဘုရားတံပြန်လာပြီးတော့သူ့ဘဝအကြောင်းကိုပြန်ပြောတရားဓမ္မတွေနားကျရင်ကြံတဲ့ပရိသတ်လည်းပဲအကျိုးရှိလိမ့်မယ်လို့မြင်ပြီးတော့သူ့ဘဝအကျိုးကိုတရားလာဟောတာလေဘလောက်အောင်ဟောစရာကောင်းအဲ့တော့အတိတ်ဘဝကပရိသတ်ရေတရားနာခဲ့ဘူးတဲ့ကောင်းဖို့ရှိသည့်အတွက်တည်းကြောင့်ဒုတိယဘဝကျတော့တရားထူးရသွားတယ်အဲ့ဒီကအတိတ်ကပြုရတဲ့ကုမှုသမင်းတပည့်ဆိုဘုရားဟောတဲ့တရားဘလောက်ပဲတရားတွေဘလောက်ပဲဟောဖို့တယ်အဲ့ဒီဘာလီတရားမနာရရင်အဲ့ဒီဖောဘကကျွတ်မှလည်းမဟုတ်ဘူးလားဘိဇာကတပညာနာဘလောက်ရည်ကြီးတယ်အဲ့တော့ကျွန်တော်မှကြတော့ကရကြီးလည်းဆိုလို့ရှိရင်တဲ့ပရိဒုပ္ပတေသဝတအတ္တသမမိတိဘုဇာကရပုညန္တသောတိဝိဒ္ဓါဆိုပြီးတော့ဘုံတို့ကြည်ပေါ်တုတ်တဲ့ကြောင့်အင်္ဂါတွေရှိတယ်ပေါ့အေရှိကပြည့်ခဲ့တဲ့ကုသိုလ်ကောင်းမှုတို့ရှိမှန်တယ်အဲ့ဒီပုဂ္ဂိုလ်တွေကနေရာကောင်းရောက်တယ်တဲ့နေရာကောင်းရောက်မှအဖို့ကောင်းနဲ့တွေ့ရတယ်တဲ့အဖို့ကောင်းရဲ့အဆုံးမှလမ်းညွှန်မှုရမှကိုယ့်ကိုယ်ကိုထိန်းနိုင်တယ်အဲ့တော့ဒီကုသိုလ်မှုပြုတ်ခဲ့ဖို့ကဘယ်လောက်အရေးကြီးလဲဆိုတာဒါနဲ့ပြတဲ့ရေးတဲ့အဲ့ဒီဇာကြောင့်လေးကိုဘုံအဖိုက်ရတော့တရားပွဲတွေမှာဘုရားမကြမ်းမကြမ်းပြောပါဘူးဤလေးဘာသာပြန်တဲ့ဆရာတော်ကြီးတွေဘက်ကနေပြီးတော့အမေးဖြေနဲ့မေးခဲ့တယ်အမေးဖြေလေးလောက်ခဲ့တယ်ဆိုတာလေဘုံဘုံထည့်ပြတရားပွဲဒီဘာလေးရတရိษံလေးပဲတရိษံကဘာဖြစ်လို့တိတ်တန်းဖြစ်တာလဲလို့မေးတယ်မေးခွန်းလေးဆရာတော်ကြီးကပြန်ပြေတယ်တဘဝတည်းအကြောင်းမဟုတ်ပါဘူးယခုဖားတဘဝတည်းကိုကြည့်နေတယ်ဘုံဘုံတို့အလုံးမှာဘဝတွေအများရှိတာမရှိဘူးလားရှိပါရဲ့ဒီမှာရှိတာပေါ့လွန်ခဲ့တဲ့ဘဝတွေတုန်းကသူပြုတ်ခဲ့ပြီတဲ့ကုသိုလ်ကောင်းမှုကရှိလို့ကိုရီလာတဲ့အဲ့ဒီကုသိုလ်ထဲမှာတော်မှပဲတရားပတ်သက်တဲ့ကုသိုလ်ရှိလို့ဒီတရားဝိင်းနဲ့လာကြုံလာတဲ့အေးမကောင်းတဲ့အကုသိုလ်ကံကပြည့်လဲလို့နေကြတဲ့ဖားဘဝရောက်နေပြီမဲ့လည်းပဲအဲ့နဲ့ပတ်သက်ကုသိုလ်တတ္တိဆိုတာမပြောက်ဘူးယခုသန္တနာတော်နဲ့တွေ့တဲ့ငံကလမ်းမှာဒီတရားတွေထုံးကားနေတာမဟုတ်လားအဲ့ဒီတတ္တိကျင်ပြန်ဆက်သွားတာတခါတည်းဘောကိုပြန်ဆွဲတင်တော့အယောပိသကတပုညတဇေယအေဘဘဂရာဇာကြီးကပွင့်များတဲ့အတ္တိဒဇာဗௌဒ္ဓံပစ္စေကဗုဒ္ဓခိဏတဝေအရဗ္ဗဥပစိတကုသလတာသာပိမင်္ဂလံဘုရားဆိုတဲ့ဇောပြာပစ္စေကဗုဒ္ဓလို့ဆိုတဲ့သာသနာပကလမှာပွင့်စေကဗုဒ္ဓဘယငယ်အဲ့လိုမြတ်စွာဘုရားသာသနာတော်အတိပစ္စေသူတိမဟုတ်တဲ့သာသနာပကလမှာပစ္စေကဗုဒ္ဓမြတ်ဒီရဲ့ဓမ္မပစ္စေဥပစိတကုသလတာပြုခဲ့ဘူးတဲ့ကုသိုလ်ရှိကိုရှိရမယ်အမှုတွေရှိပါဖြစ်လေတဲ့ကာသမဗုဒ္ဓပိစိတသံဃုကတောဒတ္တေတဝဗုဒ္ဓနံဗုဒ္ဓသာဝကနံဝသံသူယသတုပိကာယဗိကတယပရိယောသန္တိအရတံဗပိ
ဒီအဲ့လိုဘုရားပြကဗုဒ္ဓရှင်မြတ်ဒီရဲ့တံဘုရားအရဟံတော်နဲ့တွေ့တဲ့ခြံကလမှာပြုခဲ့တဲ့ကုသိုလ်ကောင်းမှုလည်းပဲရှိမယ်ဆိုရှိရဲ့အဲ့ဒီမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အထံဘုရားရဲ့တပည့်သားဝကအရှင်ဒီရဲ့အထံတော်ကကိုပြုခဲ့တဲ့ကုသိုလ်ကောင်းမှုကိုအကျောင်းကံလေးပါးရရှိတဲ့ခရာတပုဂ္ဂိုလ်နာကြားရရုံနဲ့အဲ့ဒီပုဂ္ဂိုလ်တွေဟာတရားတော်မြတ်တွေရနိုင်တဲ့အရိယဘောရောက်နေတယ်သူရှိမှပါရှိမှလည်းမဖြစ်မနေကုသိုလ်ကောင်းမှုပြုဖို့ပြုရမယ်။တန်နဲ့တွေ့တွေ့သာသနာ့နဲ့တွေ့ဖို့တွေ့တရားတွေရဖို့တွေ့ဒါအရေးပါတယ်။ဒီကုသိုလ်တက္ကံလေးမှာကို့မှာမရှိဘူးဆိုရင်ပရိသတ်ရေသာသနာတော်နဲ့ဝေရနဲ့ဝေအဲ့တော့ဇဉ္ဉေမီတဲ့ဓမ္မကဏ္ဍအင်ကြီးဓမ္မဆိုင်ကြည့်ပြပြင်ယောဇမနုသောပုဂ္ဂတတိကရောဘောဝိကရတိကရောအနကုသလမူလောဟောတိသောတိနေဝကုသလမူလနာဝိပဒနာဥပနိတဝသဝကယဘုနာတိစံချိန်မီတဲ့ဓမ္မစံအင်ကြီးထဲမှာနေနေမို့ဆိုလို့ရင်နံပါတ်၄ပုဂ္ဂိကတိကရတဲ့ရှေကုသကောင်းမှုတွေပြုပြီးတော့ဆုနေရမယ်စုတောင်းရှိမယ်။ဘာရှိရမလဲ။စုတောင်းနေဆိုတာဥတီကျဘဝန္တဟိုမြတ်စွာဘုရားလက်ထက်မှာဘုရားရှင်ကိုယ်တော်မြတ်ကြီးကတော့ထားတော်မူလိုက်တော့ဟုတ်လား။ဧကတဝကမဟာကကြီးတွေရဲ့အတုပိတွေပြန်ပြီးတော့ဖတ်ကြည့်ရင်အိုးဒီဘဝမှာသူတို့ပညာတွေအမြဲမအိတ္တတကောအိတ္တတွေရရတယ်ဒါရပင်နော်ကျောင်းတကာကျောင်းမဝိသကာတို့ကုသိုလ်ကောင်းမှုဒီဘလို့ပြုနိုင်တဲ့အဲ့ဒီဘုရားသူတို့အဆောင်ကိုရှိတာအဲ့ဒီသူတို့ဆုတောင်းနေပြုဖို့အတွက်အဓိကာရဆိုတဲ့ကုသိုလ်အထွတ်အသနာတော်မှာတေချာပြုပြီးတော့ကိုအဲ့ဒီဆုတောင်းဆိုတဲ့ရမန်းကျက်ပန်းနဲ့ပောက်ရောက်အောင်အတုတွေဆုတောင်းချက်ကြီးကတန်းနေတယ်ပြိသရဲ့အဓိကာရကောင်းဖို့အတွက်နိဗ္ဗာန်ကိုရည်မှန်းပြီးတော့သင်းရဲမှလွတ်ရဖြစ်တဲ့ဝိဝတ္တိတဝဇင်းရဲကင်းရနိဗ္ဗာန်ကိုမြတ်စွာတောင်းမျိုးလည်းရှိရမယ်နံပါတ်1အောက်တန်နာကုသလမှုကုသိုလ်ကောင်းညာစွာပြုရမယ်အဲ့ဒီအင်္ဂါတစ်ချက်ရှိတယ်ဆိုလို့ရှင်အဲ့ဒီပုဂ္ဂိုလ်တွေကထိုအကြောင်းတရားကိုအခြေခံပြီးတော့ဝိသနာကိုကြိုးစားပွားများအထုမယ်ဆိုလို့ရှင်ဝိပဿနာဥပ္ပတ္တိတဝါအတဝက္ခယံပါပုနာတရား၄ပါးဖြစ်တဲ့နိဗ္ဗာန်ကိုမြတ်မောပြုနိုင်ကြတယ်ကုသမှုမှာမရှိဘူးဒါဆိုလို့ချင်းဘုံတို့အားလုံးဗကတိအိမ်မှာနေကြတယ်နဲ့ခန္ဓာအိမ်နေကြတယ်အရေးကြီးဆုံးကကုသိုလ်ဆိုတဲ့ဓမ္မစံအိမ်မှာနေကြည်ဆုံးပဲဓမ္မစံအိမ်ဘာစံအိမ်လဲအဲ့ဒီဓမ္မစံအိမ်ကိုကုသိုလ်နဲ့တည်ဆောက်ပါဏတိသာဒါနပြဘာနာကုသကမှုတွေပြုနေတယ်ပြုတယ်ပြုတယ်တော့ကုသကမှုတွေကိုလည်းပဲနိဗ္ဗာန်ကိုစိတ်ညွတ်ပြီးတော့ကုသကမှုပြုတယ်သာသနာတော်နဲ့တွေ့တဲ့ကာလမှာတန်ဖိုးသောတိဘာဝနာတရားကိုရအောင်ကျူစာပွားများအထုသွားဝိပဿနာမျိုးစေ့ဘာနာမျိုးစေ့တွေရအောင်ယူသွားပြီဆိုလို့ချင်းအဲ့ဒီပုဂ္ဂိုလ်ဟာဓမ္မစံအိမ်ထဲမှာနေခွင့်ရတယ်ဘယ်စင်ပါညကုသိုလ်ချိန်နေရှိဘူးလားပါတို့ကြလေအဲ့ဒီဓမ္မစံအိမ်ကုသိုလ်စံအိမ်ထဲမှာနေရင်လေအဲ့ဒီပုဂ္ဂိုလ်တွေကဖယံသာသနာတော်နဲ့တွေ့ရတယ်ပိစိကဗုဒ္ဓမြတ်တွေတွေ့ရတယ်ပိစိကဗုဒ္ဓမြတ်တွေနဲ့တွေ့လို့တရားနာရရင်ကတော့အဲပိစိကဗုဒ္ဓအရှိတေကိုဖူးမြော်ပြီးတော့ကုသိုလ်ကောင်းမှုတွေထပ်ပြုရဆိုရင်ကတော့ဖြင့်နရသုဂတိတော်ရောက်တယ်ပေါ့လေပိစိကဗုဒ္ဓမြတ်ကတော့ဖြင့်တစ္ဆာလေးပါးတရားကိုသိမြင်အောင်အောင်တဲ့အဲ့ဒီလိုမျိုးတကယ်ကိုသဗ္ဗညုတညာရတဲ့ဗျာမုတ်တဲ့တွေတို့ပိစိကဗုဒ္ဓရဲ့အရာဏနာမဟုတ်ဘူးတို့ပိစိကဗုဒ္ဓကြောင့်ကံပြီးတော့ဘုံဘုံတို့လူမဲ့တမ်းမဲ့ကုသိုလ်ကောင်းတွေပြုမဲ့ဆိုရင်တော့နိုင်ရသုဂတိရောက်လာမရဘူးလားအေးနိုင်တာကမြရားနဲ့တွေ့ဖယံဟောတဲ့တရားတော်နဲ့တွေ့ကြုံပြီးတရားတော်တွေကိုနာကြားခွင့်ရတဲ့အခါကျတော့မှဘုန်းတော်နိဗ္ဗာန်ကျမ်းစာကိုမျက်မှောက်ပြုနေရသည့်အတွက်တော့
ဓမ္မဇာအင်ကုသူကြီးတဲ့မကုသူအင်ကြီးမဲ့ဆိုလို့ရအာသနာတော်နဲ့တွေ့ပြီးတော့အဲ့ဒီကုသူကိုအကြောင်းခံ၍အရတမေအရတဘုကဘုမောပြုနိုင်တယ်တဲ့ဒါကြောင့်ယနေ့ညဓမ္မအသိဉာဏ်မျိုးဟောကြားခြင်းကောင်းစဉ်ကဘဝစံချိန်အိမ်သုံးအိမ်တရားဗတ္တရားဘဝစံချိန်အိမ်သုံးအိမ်တရားနံပါတ်ဖြစ်ဓမ္မစံအိမ်ဘာစံအိမ်လဲဓမ္မစံအိမ်အတွက်ပရိသတ်စံချိန်ကိုဆိုလို့ရှင်ပုပ္ပေကတ္တာဓိကာရဩတ္တနမူလတဲ့ဩတ္တနကုသလမူလဆိုတဲ့အင်္ဂါနဲ့ချေသန္တရာဝုဇင်းကတဲ့နိဗ္ဗာန်ကိုဥတည်ပြီးတော့တဲ့ရေဘုရားလည်းဘဝကမဟာတဝကအဲ့ဒီတော့တကတဲ့စုတွေနဲ့လူတွေကဣတေတဲ့စုတွေပါရင်နဲ့ဒါပေမဲ့ဣတေတဲ့စုတွေကလည်းပဲပရိသတ်ရဲ့သမ္မာလူကြီးနဲ့ပတ်သက်တဲ့စုနော်နိဗ္ဗာန်ကိုဥတည်ပြီးတော့စုတွေဖြစ်တဲ့အတွက်အဲ့ဒီလိုမျိုးနိဗ္ဗာန်ကိုမြှုပ်တဲ့အဓိကာရကောင်းမှုကုသိုလ်ထူးတွေနဲ့အတူတန်ကိုစုတောင်းနဲ့ပြုကုသိုလ်ကောင်းမှုပြရမယ်နံပါတ်အဲ့ဒီလိုနိဗ္ဗာန်ကိုသူတော်မူပြုတဲ့ကုသိုလ်ကောင်းတွေနည်းနည်းလေးရှိရမှာများကြပါအဲ့ဒီနေချင်းနဲ့ပြည်စုံရင်အဲ့ဒီပုဂ္ဂိုလ်ကြီးဟာဓမ္မစံအိမ်ထဲမှာနေရတယ်ဆိုတော့အိမ်သုံးအိမ်အိမ်မနဲ့အိမ်တန်ဖို့ဘယ်လိုလဲတဲ့ပဂတိအိမ်နဲ့ဘယ်ကောင်းမှပြောပြောရံမျိုး၅ပါးနဲ့ဆက်ဆံလားမဆက်ဆံဘူးလားပျက်စီးလားမပျက်စီးဘူးလားပိုင်စွန့်ရှိတဲ့တဲ့ပေါ့ဒီအဲ့ဒီအိမ်မှသွားလို့ရလားဓဘဝတော့ခဏတော့ဒီမလို့ဘူးလားသို့တော်လို့တော့လို့တယ်လို့တဲ့ပို့ပြီးတော့အဲ့ဒီပေါ်ဆွဲထားနဲ့နာမနဲ့ကပ္ပတရေခန္ဓာအိမ်နဲ့ပြင်လဲအငန်းတော်ကြီးဘာနဲ့လဲအနာအင်ကြီးကလည်းပဲယောဂရီနဲ့ဆက်ဆံလားမဆက်ဆံဘူးလားတနေ့ပြက်မလားသိရင်ယူသွားလို့ရလားအဲ့တော့ဘုန်းတို့အားလို့ဒီဓမ္မဆိုင်အင်ဆိုတဲ့ကုသိုလ်ဆိုင်အင်ကြီးကသိရင်တရားကတားလို့ရလားခြင်းကနှိမ့်ဆက်လို့လားအိုခြင်းကနှိမ့်ဆက်လို့ရလားသတ္တမောနဇရံဥပေဒီဟာကိုကြီးဥချင်းဥမဲတဲ့အသင်မင်းကြီးစီးနေတဲ့ယထာကြီးကဥချင်းဥသွားဆွေးချင်းဆွေးရမယ်သူတို့ကောဆိုတာမဟုတ်ဆိုခန္ဓာယလာဥမပဲမအိုရာကသူတို့ကောင်းတရားခန္ဓာယနာမပဲမန္နာတရားကလကောင်းတရားခန္ဓာယလာဒီမာပဲသီရကသူကောင်းတရားခန္ဓာယလာခွဲမာပဲမခွဲတာကသူကောင်းတရားအရိဓမ္မဆိုင်ကြီးထဲမှာနေမယ်ဆိုလို့ရှိရင်ပိစုပန်ရောတန်တဲ့ပုဂ္ဂိုလ်တွေလူကျုပ်အိမ်ရပြီဘဝစံချိန်အိမ်သုံးအိမ်ပါတရားနောက်နဲ့တွေ့နေရတဲ့ဘဝလို့အဲ့ဒီအိမ်သုံးအိမ်လို့နေလို့ရလားမရဘူးလားဆိုဘဝစံချိန်အိမ်အိမ်နေခြင်းတံဘုရားမေဘဝစံခြင်းအိမ်သုံးအိမ်နေခြင်းတံဘုရားမေတံဘုရားလွတ်မလို့လားဘုမွန်တရားကောင်းစဉ်ပေးတဲ့တမ္မမပြုနော်အိမ်သုံးအိမ်လို့မပြောတော့ဘဝစံအိမ်လို့ပါတယ်ဘာလို့ပါဘဝစံအိမ်လို့ပါပကယ်ဒီအိမ်မှာနေရင်လည်းစံချိန်မိမှနေတာဖြစ်ပါစေဟုတ်ပြီလားနော်သာသနာတော်ကိုကြီးညိုလေးစားတဲ့ပရိသတ်၄ပါးရှိဖို့လိုလားနောက်ဆုံးကိုယ်မိသားစုရှိနေပါစေယန္တကိုကိုယ်ကိုသိကတ်တဲ့
ဖရာရဲ့သားသမီးတွေဖြစ်အောင်ဟုတ်လားအရိယသဘောကအရိယရဲ့ဘယ်ဖြစ်အောင်နေပါဒါနသီလဘာနာကုသိုလ်ကောင်းမှုပြုပါသာသနာ့ထွန်းအောင်နေပါအဲ့ဒါစကြဝဠာလောကသဘာဝလောကခေတ်ပေါ်ပစ္စည်းနဲ့ဘယ်လိုတန်းသာစင်နာစင်သာသနာတော်မရှိဘူးဆိုလို့ရှိရင်အဲ့ဒီအင်ဟာစံကြယ်တဲ့မဟုတ်ဘူးဘဂရိကဏ္ဍအင်းကြီးမှလည်းပဲသရတိလသူတို့ကောင်းတရားမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရရတဲ့ပုဂ္ဂိုလ်ပြီသရတိလဇာကပညာဆိုတဲ့သူတို့ကောင်းတွေနဲ့နေရတယ်လေမိတ်ဆွေနဲ့နေရတာဖြစ်တဲ့တွေ့အဲ့ဒီကဏ္ဍစံကြယ်ပြီတဲ့ဒါကြောင့်သရမရှိရင်ရှိအောင်ကိုယ်ကိုသိပါလေကိုကျင်ရဒါနဆိုတဲ့စွန်ကျဲမှုတွေရှိအောင်ဒီပညာကိုမှရှိလာအောင်နောက်ဆုံးနံပါတ်3ဆိုတဲ့ဓမ္မစင်ကုသိုလ်အိနဲ့ဗာအိလဲကုသိုလ်အိအာမန်ကုသိုလ်မလဲတကယ်ဝိပဿနာရဲ့ကြိုးစားအထုပ်ပြီးတော့အတ္တဝတ်ကိုနဲ့နိဗ္ဗာန်အရတ္တကိုပေါက်တဲ့အဲ့ဒီလိုအထောက်ပံ့ပေးနေတဲ့ကုသိုလ်ဖြစ်အောင်ကိုသာသနာ့ပြည့်တဲ့အချိန်မှာလှုပ်သွားမှာအဲ့ဒါစံချိန်ပြီတာမန်ပရိသတ်ရဲ့လောကီချမ်းသာတွေကိုစောင့်ပြီးတော့ပြုသွားမယ်ဆိုလို့ရင်အဲ့ဒီပုရိရဲ့စံအိမ်ဟာမမြဲနိုင်ဘူးတဲ့နိဗ္ဗာန်ကိုဆုမတောင်းတဲ့ကုသိုလ်တွေဟာတာမန်လောကီကျွေးရဲ့တတ္တိကကောနိဗ္ဗာန်ကိုဆုတောင်းပြီးတော့ပြုတဲ့ကုသိုလ်ကောင်းမှုတွေကနိဗ္ဗာန်တည်းအောင်သူတို့ကမပြောက်ပဲအိုင်မြဲနေရောတရားဒီကနေ့သာသနာတော်နဲ့တွေ့တဲ့အချိန်ဖြစ်တည်တဲ့အကြောင်းအဲ့ဒီလိုအချိန်အိမ်ထဲမှာနေတဲ့သူတွေဖြစ်လို့အားလုံးကြိုးစားအားပါကြိုးစားအထုတ်နေကြတဲ့သူတွေဖြစ်တည်တဲ့အကြောင်းအော်ငါတို့သွားတဲ့လမ်းမှန်တွားနေရပါလားလို့ဝမ်းမြောက်ဝမ်းသာဖြစ်ကြ၍သာသနာ့တွေ့တော်လူဘဝရတော်ဒုစံကြီးဒါနသီလဘာနာကုမွနိဗ္ဗာန်ရောက်ကြောင်းခီလန်းကြောင်းကြီးတဲ့မှာစိတ်မိတဲ့တိဆိုင်ကြီးတဲ့မှာနေနေအောင်ခြင်းညို့ပွားများအတုနဲ့ညဘလို့တန်တပြည့်ရင်နဲ့ဘဝစံကြီးအိမ်သုံးအိမ်ဆိုတဲ့တရားဒီမဏီကုန်းချုပ်ပါပြီအလုံးစုရအောင်ဘဂတိအိမ်ခန္ဓာအိမ်တရားအိမ်မှနေရမယ်သင်လျော်လေးပြီဌာနကြီးဘဂတိအိမ်ဆောင်ရမယ်မိမိကိုအားတန်ဘုထာခန္ဓာအိမ်အားမယ်ကိုယ်အရှင်ဝင်တော့ထိန်ဓမ္မစံအိဒိယမေဘဝစံအိသုံးအိအချိန်တန်ဖို့ရှိရမေဘဝကနဝိရန္တေကနန္တိသရေသရတိဝယမေယတာကနဝပတိပါတိတောဣကဝိမရုပါဒတုလဘကျုံလယညောကံတွေကောင်းကြသည်အိုသူတော်ကောင်းတို့ဝတ္တမကံကံတော်မလူဘဝနဘသာသနာခြင်းကိုကျုံပြန်လာကြသည်တော်ကောင်းများသည်ခန္ဓာချုပ်ပြီးတော့ယခုလိုစံချိန်ပြီးတဲ့ဘဂတိအခဏအေတရားအိမ်မှနေနေတဲ့သောအကကောင်းကြီးမဝိတန်တချွတ်လည်းပဲကမသွစေချက်ပါကုန်လေ။ဒီမချွတ်လည်းရတဲ့ဝိခန္ဓာတိတသံဃဧကပြောရှင်ကံနဲ့လောယံမေပိအချင်းဤသောကလာကုန်တို့ညကုန်သည်သောစေတိသောစံတိလူနှောင်းမှအကြံရနောင်တဗံပူပန်တက်လေကို၏။သဒ္ဓမ္မတို့ကြောင့်တရတေကိုဝိဝကုလုံးများတော့ဝါယမိယတံပြန်လေငါမင်းစေဇောပင်ကြိတ်ခဲကအလကြပါကုန်တော်ဝါရကမတော်ကနောမြတ်စွာဘုရားသန္တနာတော်နဲ့ဂျုံတွေ့ရတဲ့လူဘဝဂျုံတွေ့ရတဲ့ညမဏိယ
Sanjaymi abhagadi, sanjaymi re khanai, sanjaymi re Dhamma saima ne ne kwengang agagang jiti Pati mari reo ten Kwengang dao ye sayang nile vita gamati bandido Lata do jiti Kwengang muge bambi adhi ยานิยามบ้าบาดอดมาดับเบิ้ลขานาในกุฎบิวดันยาดีมาบูลูรงมุมยาเชงโอพระอริยธรรมพระเจ้าชาวทากวนบิวรงมุบาดมาดีลุเชมยาอีมาดีมาบูจาลงเวจาเดคนยาดามีลุเชมยาอีมาบูจาลงเวนาเดยงดองคนนัดทางเจ้าสุดบ่าวดมาบูจาลูรงเวคนนาเดยงดองทางเจ้า โยติลิมยาสวาวทาบาดีเพียสลายสิเสียธรรมะบูชาลูรงเวียมยาเปียลูรามีพิบัติเพียมาว่ามาดีลูเชียมยาพิจารีอุเมนสวาทวีดอมีโมกเลียมเวตามองไปดูสมิมันมีโมกเวียดีมีตาจุรานะเพื่อดอมีบามยาอมูทาลูรังอาบาโดมาดีดมาบูชาลูรงเวียจังมาดี คนยัดตาดมีลูเชียนยาอีมาบูดาลูรงเวนาเต็งตรงนั้นเขาอุเยอเอาเมียมาไปลูเรียนไปไหนมาไปยันเนี่ยสิ่งที่เราพยายามอีกการกับเพื่ออุเมนลืมมาแล้วใครไปไหนมาไปยันลิซาจอบปัญจาบาร์เลยคุณยัด ลูรำมุสุสุด้วยเจสเซจามีอาบุเอียนพิบัติเย็นยันนี่น่าเชื่อว่าอาบาดอดมาแต่เป็นงานไหนลูกยังมีตาดูมีอันนี้เด็กว่าเดี๋ยวเราหน้าจ่อยเอาละดีเดี๋ยวเด็กเห็นดูเราใจน้ำมันไม่ช่วยเปล่าอีกูดูกองสุดด้วยเสียรู้เช่นดูมีมาเจสเซจต้องใช้มีอาวิชที่มีในมายันอยู่ในสวาสดิ์อาบาดีเพีย ธรรมดีเนี่ยเบี้ยหัวใจมีเนี่ยพอสันเอตุเอมาบาร์เอตัยมีโยเอกุตุเวปิบิวยิ่งจะชามยาวิเดคามาจะชาสุดดองนันชาสุดดองนันละเอเนบาสุดดองมีปิวเรกุตุข้ามุดิมยาวมีเช่นตุเยตีกามาเบี้ยวูเรนโมท่าจะ ชีตุรกองดีอดีการะกองมุกุตุปีเรกุตุอัตุปีเรนั่นมันกุตุเชียร์ทุกุตุเชียร์นั่นมันกุตุการะลูกิจูปีเรกงดวาระกุตุมีโนอดีการะอัตุปีเรกุตุกองมุสระอดีโรดกันเยียนบังโกยามาบิวสุดจังอัตุปีเรกุตุกองมุกุตุเดสุลุเชียมาสังเจียในปันเนอมีปีโรเดนิกุญยาเรอิจิพิลามาบิวลา ยังดีกันดีแต่ลูกพี่จะเด็กกูดูเช่นเดียวกันยันนี่เดียจะเกิดตัวเสียมรู้ว่าเดี๋ยวมาสั่งเองเดี๋ยวมันนี่เอาเพื่อสั่งเองเดี๋ยวมันนี่เอาเดียเนี่ยพัฒน์เด็กกูดูความมือปัตตานีของเราเนี่ยเป็นปีนี้เด็กกูดูเรียนมาจูบีอาคงเนี่ยจูบีอาจีเด็กกูดูเรียนมันเนี่ยบัดเด็กในปันสุดดาวมีพี่เด็กกูดูปัสสุดดาวมีพี่เด็กกูดู
နံပါတ်2ကတရားအလှကုသိုလ်ပါလေတရားအလှဆိုတာလည်းတခြားရောက်စေတာလားရောက်စေတာလားဒါကြောင့်တရားနဲ့ပတ်သက်တဲ့ကုသိုလ်ကလည်းပဲနိဗ္ဗာန်ကျင့်သူရဲ့တရားမပြတ်ဘူးလေဒါဆိုလို့ရှိရင်တရားအလှရှင်တွေကတရားနာပရိသတ်တွေကိုဓမ္မစံအိမ်တွေလက်ဆောင်ပေးလိုက်တာပေါ့နော်ဓမ္မစံအိမ်မှာနေမှအဲ့ဒီဘဝစံချိန်ပြီးတယ်နော်တန်ကိုရောက်ဆိုလို့ရှိရင်ဘဝစံချိန်ပြီးဘူးလို့လားမလို့လားဝါမြတ်ဝန်တာဖြစ်ကြပြီယနေ့ရှင်တော်ဓမ္မယတ္တအကြောင်းတည်းကြီးအိမ်မှာထိုဓမ္မစံအိမ်မှာနေနိုင်ဖို့ရန်အတွက်ဆိုပြီးတော့အခြေသားတွေကဖွင့်နေထားတဲ့စာပေသင်ကြားမှုတွေလည်းရှင်းနေတယ်ဓမ္မစကူလုံးနေလည်းပဲထဲထဲတန်တန်ထဲထဲဝင်စာကြည့်တိုက်ဒီဓမ္မနဲ့ပတ်သက်တဲ့ကုသိုလ်နဲ့ပတ်သက်တဲ့အသိဉာဏ်နဲ့ပတ်သက်တဲ့လောကဓမ္မနဲ့လို့တဲ့ကိုထဲထဲတန်တန်ဆောင်ရွက်ဖြစ်တဲ့တွေ့ရှင်နေကုသိုလ်ရှင်များတရားပေါ်ကြီးတွေကျင့်ပပြီးတော့အာပေချီဆောက်ချောက်ထောက်ပံ့ရတာပရိသတ်ရဝန္တာစီရကမကောင်းဘူးလားပူဆောင်ကြတဲ့ဒီကဘုံဒကာရမဒီကိုဆရာကလက်တွေ့ညံပြီးတော့ဥဆောင်တဲ့ဆရာတွေကလည်းပဲပုံမှုကြီးကျွန်တော်ကြီးကိုတို့တဲ့အောင်အောင်လောကအာသနပြုသာသနာနဲ့ပြအကျိုးပြုအောင်ဆိုပြီးတော့ဆောင်ရွက်ချက်တွေရှိလာပါမိမိတို့ပြုစုပြုထောင်တဲ့ဒီပို့ပြီးတော့ကြီးကျယ်ဖွံ့ဖြိုးတော့အများတွေအရေးပြီးနဲ့အေးပြီးနဲ့လည်းဆိုလို့ရှိရင်ပို့ပြီးတော့ပီတိဖြစ်ရလားမဖြစ်ရလားဆရာကလက်တွေ့ညံတာပွဲစင်နဲ့နေရပါစေ ਉ စန္ဒပြည့်၍နိဗ္ဗာန်ဆုတောင်းအမြဝကြမယ်အာလောကအာဣဒံမေယံနိဗ္ဗာန်တသပစ္စယောဟောတုအရှင်ဘုရားပြီးတော်တို့သည်ဗုဒ္ဓမြတ်စွာသာသနာတော်ကိုကြည်ညိုလေးစားအကြွေအကြွေယနေ့ယခုသူမြတ်လာသောဥပုန်နေနာဥပုန်နေနာဥပုတိလဥပုတိလအကြွေအကြွေအမြတ်ဆုံးအမြတ်ဆုံးတရားအလိုတရားအလိုပြေလူကြပါအရှင်ဘုရားရှင်ဘုရားဆရာတော်ဘုရားသည်မြတ်စွာဘုရားမြတ်စွာဘုရားဒေသနာအတိုင်းဟောကြားခြင်းသောဘဝစံချိန်အိမ်သုံးအိမ်တရားတော်ကိုနာကြရသောပေးလူရသောဧကုသိုလ်ဆက်သက်မြတ်ဒါနသီဘာဝနာပေါင်းစုဝေယဝစ္စဝေယဝစ္စကောင်းမှုအပေါင်းသည်စင်ရကင်းရာနိဗ္ဗာန်ရောက်ကြောင်းဉာဏ်ဘုံဉာဏ်ဘုံသစ္စာဉာဏ်ဤသစ္စာဉာဏ်ဤအထောက်အပံ့ဖြစ်ပါသည်ဖယားဒီကောင်းမှုဤအဖို့အစုကိုအမိအဖာအဘူအဘာဆရာသမားအစထား၍ထိမျိုးမိတ်ဆွေသူတော်ကောင်းအပေါင်းနတ်ပေါင်းတို့နေ31ဘုံရှင်လေကုံသောတတဝါပေါင်းတို့အားအမြတ်ဘေးဝေပါကုန်၏အထူးအဖြင့်ဓမ္မသဘင်စင်ရင်ခြင်းပါဤကြောင်းတော်ဤပဝွန်ခြင်းနေပေအတိတိမြင်အမမြင်အလူနတ်စသောတတဝါအပေါင်းသာသနာပြုနေကြသောယဟန်ရှင်လူသူတော်စင်တော်ကအပေါင်းတို့နေသောကပါလာနမင်းကြီးများအကျာနမင်းအစရှိကုန်သောသူတော်ကအပေါင်းန
နာဘောင်းတို့အာအမြာပေဝေဘာဂုံဤအမြာပေဝေဘာဂုံဤအမြာရာကြ၍အမြာရာကြ၍ဇမ္မာချမ်းသာကြသည်ဖြစ်ကြပါစေတော်အာလုံးကြာကြတမညာစံတာပြကြပါစီ။ဒီရစီပြပါတယ်ခင်ဗျာ။